ีเมน่าเว้ยเจซูไปเนี่ยเว้ยล่ะตะเปิลโลเมียอี้จอกนี่มาเว้ย90หยกไม่ซีเน่ดิเปียเนาะจนชิมาเนี่ยดูรอพ้องซอเสร็จตาเว้ยเนาะอี้จอกกะเล้บาไตก็ไม่ชิเว้ยเนี่ยกว่าล่ะไตก็เดี๋ยวบ่าแล้วใส่ได้ดิว่า5บัด6บัดแล้วบ่าแล้วได้มั้ยล่ะกัดออกเลยคนเสียก็ไม่ซื้อตะเบี้ยเนี่ยไม่ซื้อหรอล่ะคนเสียก็ไม่ซื้อเนี่ยแหละ90กว่า90นี้ๆส่วนนั้นคือ90เนี่ย90เบี้ยหมดจนแล้วเว้ยทั่วไปเลยเนาะเออครับแหละเต็มหัวบ่50นี่50แล้ว50นี้นี่กะกะแล้วส่วนเราไม่ซื้อโอเคเจ๊ซื้อมาใหม่ดาลีอ่ะซีซีได้มั้ยกะล่ะผิดตาวะนะจอดดอไม่ได้ช่างบ่าเจ้าเลยจันนี่อ่ะนี่นี่ปลาขึ้นมานี่นี่90 90เอายามล่ะ90เอาใช่ดิ90เอาใช่ดิไปเจียมล่ะ90เอา90ไปเจียมล่ะเด้ไม่ใช่ดิมันนิ้วเนาะมันนิ้วนิ้วล่ะนิ้วล่ะปลาไปเท่าไหร่เลย95ไปจ้ะ95ก็ไม่มีอยู่อ่ะ20တော့ใช่ดิเนาะจบไปเลยนะดูดูนี่เดี๋ยวเราไปจ้ะเชื่อว่าถ้าจี้อ่ะดิซื้อได้ไปได้เลยฉันน่ะ200เว้ยมันนี้ลูกตัว250ไปได้ก็บอกอ่ะจอดตาซื้อลูกตัวรู้ไม่รู้จ้ะจอดก็ซื้อไปปุ๊ดอ่ะไม่เตะอู้กว่าปั่นชั้นเปลี่ยนเผ็ดเหรอฉันเชื่อเอ้ยเอาจ้ะกูเนี่ยจะเปลี่ยนมาน่ะเว้ยแพ้ติมาซะลูกเชื่อว่าอยากจีบได้เลยโอเคดีแล้วครับอะไรเปล่าล่ะครับครับอ้ายโอ้มาเลยชอบก็ซีลงอ่ะปุ๊ซีซีได้แล้วเนาะคงอ่ะไม่ละหรอกเนาะคงอ่ะปุ๊เป็ดแล้วสิคงอ่ะไม่ชิดละกูเผ็ดตัวไป900တော့ไม่ไกลหรอกนะชอบอย่ากวาดละบ่ายาวใจดําไม่รู้ยาวยาวบ่าวบ่าวเจ้าชาวดอจ่ายติดตาอู้มันนี่ซีเด้อเนาะอ๋ออู้มันนี่นี่มันซีเด้อครับอ๋อล่ะอ๋อล่ะซีเด้อเนี่ยดูโตเด็ดชาโอ้ย90 90ยาวไปได้จ้ะลีเนาะปั่นชิปั่นชิเดี๋ยวถ่าช้ามันนี้ลูกเปียฝืนไม่ได้มะล่ะมันนี้เนาะก็90 90หรอวะ90ไม่มีอยู่เปียตัวคงอ่ะคงปุ๊ดท้าแล้วซะแล้วเลยเนเน่คงเสร็จเลยเนเน่ฉ่ายเหรอจนเราตัวเนี่ยยันนี่บาดิชื่อลูกยาดิอ่ะกูอ่ะก็ปุ๊ดท้าတော့ปุ๊ดท้าတော့จนเราอ่ะละกี้ตะเต้แท้ไปล่ะ90กว่าตะเต้30กว่าตะเต้ซี้มั้ยพอซาแล้วซี้ไข่เนี่ยกูอ่ะแล้วซี้ไปเนี่ยพี่ยออะไรโลขึ้นเนี่ยมาเนาะเนาะ3500ขอได้จ้ะพี่ดาลิปะล่ะแหละไอ้บ่าซี้บ้าดาลิอ่ะไม่เหลืออู้กูอ่ะป่ะเนเน่เจ๊ลูกดาลิอ่ะ320ดูอะไรเนี่ย320เนาะไปเก็บบ่าเนาะ320ดาอกว่าบ่แตกพุ่นเนาะดิจอกอ่ะตะคาได้ไม่ย้ายให้ผุบบ่าเนาะเชื่อซื่อว่าเชื่อซื่อว่าจิ๋มนะเว้ยจิ๋มขนาดนี้ป่ะจิ๋มนะจิ๋มป่ะเชื่อซื่อว่าตาเล็บเปล่าเลยจิ๋มพี่ล่ะเซเล่ไปพี่ล่ะเซไม่ไกลหรอกกองนี้นี่สิกูตลอดๆแยๆก็กูลาปะพี่ได้ป่ะเนาะเชื่อซื่อว่าเสี่ยวไปได้เสี่ยวเว้ยโหลดิฉันเอาไปท่าแล้วเว้ยเนี่ยไม่อยากรู้เยอะดิฉันตะเสี่ยว5 5 5 5เอาไปท่า
ตีไม่บ่เนาะตีไม่เข้ามาบ่เชิญสู่บ่เนาะเชิญสู่บ่เนี่ยนานี่ไลน์มาไกลเนาะเนาะเชิญว่าเลยเนาะอันนี้ชื่อนาจะไปว่าได้ไลน์มาไกลหรือเปล่านะอันนี้ไม่อ่านเลยจริงๆทุกท่านโอเคอ่าอันนี้ตอบดีกว่าตอบดีตอบดีตอบดีจริงหรอเนาะมิงลาบาเปียอาลองอาลองมิงลาบาละชื่ออะไรมันเดลิมิวมหาอมิจำเนียนาวัยจำเนียนายาวเยคันนี่ตายไอ้หลักนี้เนี่ยเป็นสบีนี่ไปนะจนเราไล่กูเวียนจิชูได้ปีดึงปีบะอยู่ๆอ่ะโตดองเตะอดีตมาวงยาจิชิเดญีโกดิจนไม่สวยจนยามาดิญามาดิบ่เนาะอาลองอาลองยามไม่ไกลบ่ใส่ชนะจินกุยแจ้มาจินเนี่ยปี้สุริปิ้วชวนเนี่ยมีดาซูลีดิป่ายส่ายไหนพี่มา2024คุนี่มานิดเดมาผิดชินเนี่ยแม้นท่าได้ป้านไหนบ่เนาะตัวยောက်ชินเนี่ยสึกกุไอ้มันดิแลอกางเนี่ยพอไหนพี่มาอะเย็นนิดดิแท้อำนาจสว่าတော့ออมเงินมุตุ๊ดแต้มมุดิป่ายส่ายไหนจ้าบ่สิเนาะမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကြနော်ခြေလေးတောက်ပြရအောင်ခြေရခြေလာပါပြရအောင်30ပွဲတည်းမင်္ဂလာပါကိုရမင်္ဂလာပါเสียซี้อ่ะนี่ลาลาดาลา20ซี้อ่ะนี่มาดีปุ๊หนอกวยดาลิอ่ะ30ป่วยป่ะเนาะจนป่วยตะไดแท้ไปท่าเลยคุณน่ะ80ต่อแท้85ไดไปไล่ได้6ป่ายชิงบ่อดุดุเว้ยป่วยซ้าอดุดุเว้ยโอเคช่วยซ้าแกไปบ่าเนาะโอเคโกว่าบ่าเลยใส่เป็ดตัวนี่ล่ะก็ได้อยู่แล้วเนี่ยมันเนี่ยส่วนตัวเองยังไงมั้งล่ะมาแบบนี้พ่อหนีตัวสัตว์ตัวนอกจากตัวนี้ตัวนี้ตัวนี้เป็นไงจริงหรอเดี๋ยวนะโอ้โหจริงๆเนี่ยแบบตัวนอกคู่จีเลยจริงๆเนี่ยจริงๆเนี่ยจริงๆตัวนี้ขนาดเนี่ยตัวนี้ตัวนี้ชอบขนาดนี้อะไรเราได้ตัวนี้ตัวนี้จังนั่งลงซีมแล้วตัวนี้มันจะเซ็งก็ได้ตัวนี้ชอบขนาดไอ้ดิเนี่ยไม่มีอะไรเนี่ยขอนี่แหละแล้วก็โหตัวละคุณ130เนี่ยไม่ได้อ่ะลาๆๆลาพี่อ่ะ159เดย์ว่าว่าเนี่ยอ่ะลาจ้ะเนี่ยแล้วจะยောက်ล่ะคุณน่ะอ่ะ100เนี่ยซื้อได้เราคุณเราบอกเลย100เนี่ยซื้อไปได้อ่ะยีจอกจะชิยောက်ล่ะไม่ค่อยเลยนะเราจ่ายแล้วจะเนาะเตจาเนี่ย130ยีจอกဆိုเลยอกุรุณละแท้อ่ะဆိုเนาะ130เปลี่ยนยောက်ๆเนี่ยละแท้มา130เปลี่ยนไม่ได้หรอกชิเลยไม่ถูกล่ะจ้ะเราจะเนี่ยว่าเราจะคุณน่ะบอกยาล่ะยามายามาเออยามาเสร็จเบิกให้ไล่ดอกดิโอ้พุ่งซ้ําดิโอ้พุ่งซ้ําบ่คุณน่ะ150ตะไดอ่ะดินี่บาเลยอ่ํามาละมาพุ่งล่ะโล150ตะไดกวยตะไดเนี่ยดิชุกันชิกูมาลิชอลาเนาะไล่มาใกล้โลไล่มาใกล้โลเนาะบาเลยบรือว่าเลยบลาเลยกวย500บรือ500บรือนี่ๆบลาเลย300ละมีมั้ยงั้นบ่บาเลยเนี่ยกูမျိုးจีมิงราบากวยအကောင်လာတာတဲ့အကောင်အကောင်အစ်စ်လာတဲ့ကျွန်တော်အကောင်ဘယ်သူမှမအပ်ပါဘူးဗျအကောင်လာပြီဆိုရင်တော့ဘလို့ပြလိုက်နော်ကိုကြီးဟာအကောင်သူ့တွေပါကျွန်တော်ကိုကြီးကိုကိုကလာတွေမှာမနေ့ခင်းမိုးလင်းရနေပြီမှာည17နာရီ17နာရီကြောက်အောင်အလုံးလုံးရတယ်ဗျကျွန်တော်ရဲ့ဘဝကလေအကျွန်တော်အကောင်အကောင်အဖို့နေတဲ့တာကျွန်တော်လိုင်းပေါ်မှာလိုင်းပေါ်မှာအချိန်ကြာကြီးကျွန်တော်မရှိဘူးပေါ့နော်ဟိုအရင်လိုင်းတုံးမဲ့အချိန်မရှိတယ်လို့တိုင်းပေါ်မှာလည်းတခြားအကူတို့ရဲ့အကောင့်တွေကိုလိုက်အပ်ဖို့ကျွန်တော်မှအချိန်မရှိပါဘူးပြန်နော်အကောင့်လာတဲ့ဆိုရင်ကိုတိုးတိုးလည်းမဟုတ်ပါဘူးနော်ဝေတခါလဲမှသားမယ်နော်ကိုတိုးတိုးလည်းရဲ့အကောင့်အတုတွေပေါ့အတုတွေကျွန်တော်ရဲ့ profile ယူပြီးကျွန်တော်နာမည်ကိုတုံးပြီးမှဖွင့်ထားတဲ့အကောင့်တွေကများစွာတော့ရှိတယ်နော်အကူတို့ကိစ္စပြပါဘလာမလဲကျောက်ကဝေးလို့မေရလို့လေးလို့ရှားကြိုက်တာကောင်းကောင်းပေးမယ်ဘလာမဖြစ်ပါလဲကျောက်လေးလှတယ်ပန်းလေးနဲ့နော်เนี่ยเนี่ยนี่ดีมั้ยเนี่ยเราไม่ดีอยู่ยาวนี้มั้ยยาวมั้ยมันจะต้องเนี่ยเอาไปอ๋อเนี่ยเข้าใจเนี่ยเอาไปอ๋อโอเคชื่อซื้อป่ะนะเอาเลยเนเน่นี่เจ๊ไว้ป่ะเนาะเจ๊ได้ขอป่ะชอบตอนนี้กาวเลยเนี่ยเราเยอะมากเนี่ยจริงป่ะดิถ้าตะไหนมาซะถ้าได้ดิมา
ู้ว่านะเชื่อว่าเว้ยนายมึงใครดีวะนะเชื่อว่านายมาไกลหรือวะนี่ลาบ้ากุยกุยบาลานี่เลวด่าเหรอเพี้ยด่าไรเลวล่ะลุงสุดนายไม่เลวด่าล่ะลุงสุดเลยได้ท่านหรือวะตาไม่ดีกว่าเลยท่านเออตัวกองกองเฮ้ยว่าเวลาที่อยากเปลี่ยนว่าฮัลโหลเวลาที่เขาคุยน้องเจ้ากันเลยสิ่งก่อนเนี่ยติดมาหูดตอนนี้ไปดูอะไรตอนนี้กุยตรงอย่างนี้นี่เปล่าเนี่ยเราไม่เป็นไหมเช้าใจเดียวมันยูตัวที่มาเลี้ยงไว้ตัวยี่ยี่แล้วยี่ไปทำไมอันนั้นเราเนี่ยเนี่ยยูเซนเท่าเดียวบ้างเจ้ากันเนี่ยลูกเดมาสามที่บ้านเจ้าได้ยอดเลยที่บ้านเชื่อมามาไม่เอาที่บ้านที่ลีเนี่ยกาลาลีสวยแล้วบ้างอันนั้นเราเนี่ยเนี่ยเชื่อเชื่อว่าจะเราจะชกอะไรจะจะเราลูกกว่าลีเนี่ยเวียแล้วบ้างตอนนี้จีบีได้เลยเปล่าจีบีได้นี่ไหนจีอะไรชกโก้มาลูกได้ได้หามิวใจมันมีเนี่ยหามิวใจบ้างเนาะมาเวียเขาเนี่ยชกจะเราคุณน่ะพี่ดามิวเลยคุณน่ะจะเราแต่ยังเขาเวียมาสุดเลยพี่ดามิวจะเราจะเราลูกได้ได้มีเนี่ยมาลูกได้จะเราเปลี่ยนย้อนชกไม่จำอยู่กูกูทำมาต้องเลยเนี่ยเวียกูดีไรเปลี่ยนย้อนเป็นชกมาดีใจเลยต้องเลยกูไม่รวยงานเส้นเนื้อเว่ยบอกงานเส้นเนื้อเว่ยเลยที่ไหนเป็นยังไงชั่วมาแต่จันทร์รู้ว่าน้าดิสิ่งทัดดวงมาเลยอาเจ้ากันเนี่ยมาบ่เนาะน้าดิสิ่งทัดดวงมาอาเจ้ากันจันทร์รู้คุณจะมาเลยลูกเชี่ยมไหมน้าดิสิ่งสัตว์ดวงมาได้เลยตัวกางกางเนี่ยไหนไปเจ้าอยู่ไอ้ที่ลูกเชี่ยเราเจ้ามาตัวพี่ตัวชั่วลมยาวน้องกูเลยกูรู้ว่าเนเนลีเลี้ยท่าเนี่ยว่าบอกเนเนลีเนี่ยด้วยจงลีเนี่ยยังมาอยู่ยังไม่สนใจเนาะกูเนาะมาอยู่ยังสนใจเนี่ยลูกไม่พูดน้องกูเจ้ากันเลยเจ้าก็มาอยู่ได้ไม่สัญญาเนี่ยปีนี้เนี่ยองค์นอกบ่เนาะองค์นอกเปียมาล่ะองค์นอกเนี่ยปีนี้เนี่ยจรเราปีนี้เนี่ยต้องได้ต้องได้พี่มาอีซิซิเนี่ยซินซินซาซาเนี่ยต่ายๆเมมเนี่ยลงว่าได้ลงงานอยู่ขึ้นดิเจ้าก็เลยบ่เนาะเจ้าก็มาอยู่ได้สั่นลงไม่เอาเนาะบ่เนาะมาอยู่ได้สั่นเนี่ยเนาะจรบ่ลงไว้ได้ไปล่ะหั่นล่ะจรอชุ้งเนี่ยไหนเราก็ไปสิอปอถ่ายมาแล้วออกถ่ายน่ะจรเราน้ําไม่เหลวตะคามาเลยไม่ลองบ่เนาะอันนี้เราไม่ยุ่งสั่นเลยอะไรล่ะเราจีบไปสกี้ดันนี่แหละเดินเพี้ยนไปสิบาร์เซโลนาบาร์เซโลนาเนี่ยแกมีอะไรบาร์เซโลนาชงด้วยไหนเนี่ยวิ่งมาที่นี่แกเนี่ยวิ่งมาที่ก็ชงด้วยไหนเนี่ยเราจะกอลงมาอย่างมาไม่ยุ่งสั่นเราเก่าเนี่ยยามอยู่ที่ไหนดีเดี๋ยวเนาะเจ้าก็ไม่ยุ่งสั่นเราไม่ยากเลยยามบุกยานเนาะเราจะเอาแบบกูมาดีกูมาจวนกูมาแต่จวนดีแต่แกกูยิบไม่รู้สิล่ะกูยิบไม่ไปอ่ะท้องใหญ่เนาะท้องใหญ่ไม่รู้เลยเปล่าไม่ไม่ใช่แบบเนี่ยกูเดียวแท้เทียนสายลมยาวเนาะกูจะน้อคุณน้าเจ้าลิบิวเพียดามิวเวมเซนออกมากูรู้จะน้อว่าสาส่งไล่บีมาไล่บีมาเพียดได้เจ้ากูรู้ว่าเวลุยาเลยวะเนาะเพราะจะน้อตามวันอยู่บีมาเลยกูจะน้อเชียร์เวเนไม่สวยเลยตะคู่อาตาเลยพี่ว่าตะคู่กางโยชิจะน้อช่วยได้ที่อย่างจะน้อว่าเจ้ากูกางเงาเนี่ยได้ในท่าที่อย่างจะน้อว่าทุกที่เลยอันตะคู่ว่าจะน้อเนี่ยปีนี้เลยจะน้อเจ้าเพียดอะไรลมมองตองสีตึงสีพี่จะน้อเต็งเกเรကျွန်တော်ဖြတ်တန်းလာတဲ့နှစ်ပေါင်းများစွာရဲ့ပညာတွေပါထည့်ပြီးတော့အခုတို့တတောင်းပဲဝယ်ဝယ်တတိယပဲဝယ်ဝယ်တတိယပဲဝယ်ဝယ်အကြောက်ပေါ်မှာကျွန်တော်ရဲ့ပညာတွေအကုန်လုံးထည့်ပြီးတုံးပေးတာပါနော်အဲ့တခုတော့ရှိရနော်ခွေနော်အဲတချို့ဆိုရင်မရှိဘူးတော့တချို့ကအခုဒီကြောက်ကိုငါတိတ်ဝယ်တယ်တန်းပါဆန့်ယူမယ်ရောရောင်းငါလက်ထက်လို့ချွတ်ဖို့ပြီးရောဆိုလားလားစကားပေါ်လားပါလဲအဲ့ဒီလိုမျိုးတော့အဲ့ဒီလိုတွေအများကြီးပဲကျွန်တော်တို့ကကျွန်တော်ရှိရဝယ်ပြီးဟိုအတက်နိုင်ဆုံးပါနော်ဖြတ်မယ်ခေါင်းမယ်ဆိုရင်တော့အစာဆုံးပြန်လုပ်ပေးတယ်ခွေနော်အဲ့ဒီဘယ်လိုလဲညီမဘလားလဲညီမ90နီးနီးပြောညီမရမ်းလာရတော့ကောင်လေအထိုင်လာတယ်အထိုင်လာရခေါ်ပါမသူ4000လေတွေ့တာပေါ့4000ဒါအထိုင်လာတဲ့ကြောက်ထဲမှာပါတယ်ဒီကောင်ကတော့အဲကျွန်တော်တို့ရှူပဲ့ပါသူကရှူပဲ့ဆိုတာကသူကအဲသူကဒီအနာပါနေရအနာကြီးပါအနာကြီးပါကျွန်တော်ဒီကျွန်တော်တို့ကလေကြောက်ဆူးနေတူးရတာကြောက်ဆူးနေတဲ့စက်တွေနဲ့တူးတဲ့ချိန်မှာသူပြီးလို့ပဲ့သွားတာရှိတယ်ဒါပေမဲ့အနာနေပဲ့ရဆိုတော့အနာအောက်မှာကြီးဝင်နေတယ်ပေါ့နော်ဟိုအနာနေပြီးတော့မဟုတ်ရင်တော့မှကြောက်တိုင်းမြင်နေရမှာအယောင်ကာလာကြီးမြင်ရတယ်ဒါကြောင့်ကြောက်သားပေါ်မှာပြန်ပြီးမှဝါလူတက်နေတဲ့အနေထားဆိုတော့ဘဖို့ကုတ်တဲ့ချိန်မှာအနာကိုကုတ်ပြီးတဲ့ကြောင့်အနာတိုင်းလေးပဲ့သွားတာမျိုးရှိတယ်ဒါနော်တဘာဝရှုပ်ပဲ့တဲ့ဖြစ်တယ်အာကြောက်သားလေးတော့မဆိုးဘူးနင်းနေပြော့ဟုတ်တစ်ဆယ်ယောက်ကြိုက်တယ်ကောင်းကောင်းပေးမယ်
ยังมาเนี่ยเลยมาเตะอ่ะแต่ข้ามาเนี่ยมาเตะบูบ่เจ้าดีเลยเตะเลยเนาะไปเจียมาละมาเตะพลาดมาพี่มาเลยดีอาตาลีกูว่าเวลาบ้านยังมาชูเป้สุดอ่ะอาตาเนี่ยอายุช้าไหมเนาะไม่เนาะเปลี่ยนยางไม่เปียวเนาะเปลี่ยนยางไม่เปียวตะเกิดเปลี่ยนยางจริงๆเนี่ยสนเนาะจนเราบ่รู้เปลี่ยนยางไม่เปียวแล้วจนเราตะคายชิงเอามั้ยดีอป่วยถอดละพี่ๆนี่มาเลสุจีอป่วยถอดละพี่ส่วนจนเราป่วยซะเอาไปได้มานี่มาหมองผิวได้ไปได้มาหมองนี่ก็ไปได้อ่ะมั้ยเลชิกาลาก็อนิทาซีบ้ายเลยเจ็ดได้แต่กาลาล่ะยางเว่ดิเจ็ดได้แต่กาลาဖြစ်တယ်ပြီးတော့လူတိုင်းငွေလိုနေတဲ့กาลาဖြစ်တယ်အတ္တိတွေကြောင့်လူတိုင်းခက်ခဲနိုင်တဲ့กาลาဖြစ်နေတဲ့အတွက်ကြောင့်ဒီหมองผิวတော့ကျွန်တော်အကိုတို့ရဲ့အောင်ကြောက်ပေါ့50နဲ့ဖြစ်တဲ့ကြောက်က900လောက်ရနိုင်တဲ့အပွင့်တွေကျွန်တော်ငါးပွင့်ထွက်တယ်ပေါ့900ရမယ်ကြောက်ကြီးကိုပေးတိုက်လိုက်ပြီအကြောက်ကြီးကိုမောင်ဖြူရတာကျွန်တော်ရှင်ရနေပြီမှာပျောက်သွားတယ်ပဲဖြစ်ဖြစ်ဖတ်သွားတာပဲဖြစ်ဖြစ်လိန်သွားတာပဲဖြစ်ဖြစ်နော်အဲ့ဒီလိုမျိုးဆိုရင်ကျွန်တော်အ900ကိုကိုတို့ပြန်ယူရမှာကျွန်တော်ကတော့မယောနိုင်ဘူးခွာကျွန်တော်ဘာအကျိုးမျက်မှမရှိဘူးလေကျွန်တော်ကကိုတို့ဘာမှဒီကြောက်က9တင်းဝယ်ပြီးတော့9တင်း3000နဲ့ရောင်းပေးထားတာအောင်လို့တာတင်း900တန်နေတာပေါ့နော်တင်း90တန်နေတာဒါပေမဲ့ကျွန်တော်3000ပဲလက်ကယူထားတာကျွန်တော်ယူထားတဲ့တုံတော့ကပညာကရယ်ပြီးရင်ကျွန်တော်တို့ဖြက်ခတောက်ခအပွင့်ထုတ်ခတွေကျွန်တော်ပြီးသွားပြီပေါ့နော်ဒါတော့မှအပွင့်ထုတ်ခတွေကျွန်တော်ဖြက်တာတွေကစီနာနဲ့လုတ်ပေးတာအဲအကျွန်တော်ဒီမောင်ဖြူကဒီချောက်ကိုယူသွားပြီးမှတခုခုဖြက်ခဲ့မယ်ပျောက်ခဲ့မယ်ဆိုရင်သူလည်းမယောနိုင်ဘူးပြီးတော့ဒီကလာကတိရတိုင်းပဲလေကိုတို့တိရတိုင်းပဲနော်ဘာမှလည်းတာဝန်ယူတာဝန်ခံလို့ဘာမှလုတ်လို့မရတဲ့ကာလဖြစ်တဲ့တဲ့ကြောင့်ကျွန်တော်တို့ကအရှာဆုံးတော့မတိုက်ပေးဘူးကိုတို့ကတိုက်ရင်တိုက်ဒါမှမဟုတ်တခုရှိရတော့ရတယ်ကိုတို့ရင်ဒီချောက်ကကိုတို့ဖြက်ပြီးတော့အပွင့်ထွက်တယ်ပေါ့နော်ဒီကဲစီးပွင့်ထွက်တယ်ကျွန်တော်လည်းလိုင်းကြိုက်တယ်ကျွန်တော်ကြိုက်တယ်ကိုတို့အမြင်တော့ဖြတ်ပြီးရောဈေးဖြတ်ပြီးဝယ်ပါဆိုရင်ကျွန်တော်ဝယ်ပေးမယ်နော်ကျွန်တော်တော့ပွဲပြန်မတိုက်ပေးဘူးလို့ဝင်နော်ဟုတ်ကဲ့ပါနော်ပွဲပြန်မတိုက်ပေးပါဘူးပြေနော်မြန်လာမှာပဲတော့ပွဲမတိုက်ပေးပါဘူးတို့ဘာလို့ဆိုတော့နော်အဲ့လိုအတိလိုရှိလို့အဲကျွန်တော်ဒီ6လပိုင်းလောက်ကတခုတွေ့ဘူးရေနော်ချလာမယ်တော့ကကျွန်တော်အောင်လက်ဖေးဆိုင်မှာအစ်တ၄ပေါ့အပွင့်အစ်တဝယ်တာ30အောင်နဲ့ပဲအပွင့်အစ်တ3တရရတယ်တော်တော်နဲ့ဗျကျွန်တော်ပွဲသားညီတယောက်ကိုပေးတိုက်လိုက်တာသူ့ကိုပေးတိုက်ခိုင်းတာအပွင့်ကကျွန်တော်အပွင့်တွေးဖို့ရည်ရွယ်ဖို့ဝယ်လိုက်တာလက်မလောက်လက်မ30လောက်ရှိတဲ့အစ်တကြီးပါတယ်15ကလက်အကလက်နဲ့10လောက်ထွက်မဲ့အသားကျောက်ပေါ့နော်အဲအထက်ဆန်းကျော်ကျော်လောက်ထွက်မဲ့အစ်တ3တဝယ်လိုက်တာအဲ30အောင်နဲ့ပေါ့နော်ဒါမှမဟုတ်သူ့ကိုပေးတိုက်တဲ့ချိန်မှာ3ရက်လောက်ကြာတယ်ဆက်မဆက်တယ်လားလို့4ရက်လောက်ကြာတယ်မဆက်တာလားပြီးမှသူ့ရဲ့အစ်တမိတ်ဆွေတယောက်ကသူ့အိမ်ကနေပြီးတော့ကျွန်တော်ဆက်တွေ့လာတယ်သူကအဖမ်းခံရလို့ပါတဲ့ကကြောက်ကိုတွားတိုက်တဲ့ချိန်မှာသူတငယ်ချင်းကဒီဆေးရမသိဘူးပေါ့နော်သူတငယ်ချင်းတယောက်သူတွားတဲ့ချိန်မှာသူကတော့ကြောက်ပဲတိုက်တာကြောက်ပဲသူအိမ်ထဲမှာကြောက်တိရှိနေတာပေါ့နော်ကျွန်တော်ကြောက်လဲပါသွားတယ်သူတငယ်ချင်းကဆေးလာမသိဘူးဆေးနဲ့သူတငယ်ချင်းကဖမ်းပြီးတဲ့ချိန်မှာသူဘေးကကျွန်တော်ပြေးတိုက်တဲ့ပွဲစားပါအတူတူရှိနေဆိုသူကဆွဲဆိုတာသူကဥပဒေရဥပဒေရပါသူကပါသွားတော့ကျွန်တော်ကြောက်လဲဆုံးသွားတာပေါ့နော်အဲ့ဒီလိုရှိရအလားဆိုရင်ကျွန်တော်သူ့အိမ်လဲတော့အယောတောင်းလို့မရဘူးလေကိုအဲ့သူ့ကိုလဲကျွန်တော်ဟိုအတွင်းထဲထီအောင်လိုက်ပြီးမှငါကြောက်ပြီးငါကြောက်ပြီးဆိုလိုက်တောင်းလို့မရအောင်ကျွန်တော်ကအဆုံးဆုံးခံလိုက်ရတာပေါ့နော်ဒါကကိုယ်ပိုင်ကြောက်ဆိုတော့ကိစ္စမရှိဘူးပေါ့နော်ကျွန်တော်မိတ်ဆွေတွေကြောက်ဆိုရင်ကျွန်တော်ကအဲ့ဒီလိုတစ်ခုခုတစုံတရရရဘာအကြောင်းမျိုးမျိုးကြောက်ဟုတ်လားကျွန်တော်မမြင်နိုင်တဲ့ဟိုကယာတွေတစ်ခုခုကြောက်တာဖြစ်ခဲ့မယ်ဆိုရင်ကျွန်တော်ကဂျားတွေရတယ်ဟိုကယောမယောပေးနိုင်တဲ့အတွက်ကြောင့်ကျွန်တော်ကအပွင့်တွေထွက်ရင်ကျွန်တော်လက်ကနေကိုလို့လက်ကိုအပ်ပေးမယ်ဆိုတော့ကျွန်တော်ပွဲစားကိုပေးတိုင်ရမယ်တခြားလူကိုပေးတိုင်ရမယ်အလုပ်တွေကြတော့ကျွန်တော်တာဝန်မခံတော့ဘူးတာဝန်မယူတော့ပါဘောနော်6သိန်းစီးမလားတော့ရာစီရတယ်ဒီမှာမလို့ပေးရတယ်ခင်ငါးတိတ်ပဲမြင်တာ6တိတ်စီးမလားစီးမလားစီးညီမနောက်နေ့မှနောက်နေ့မှโอเค1900ရာကြီးမတည့်တဲ့နာညီမနဲ့ကိုနဲ့လမ်းเนี่ยလက်ကြီးကိုမရှိတာတခုခုတော့ဖောက်မရပါတော့မှတ်မိလားကိုဒီညီမအတိတ်1200နေဘယ်လောက်လဲ1000ဘယ်လောက်ကနေပေးလိုက်တာလဲ1900တရားလေ1200နေ1900တရားပေးလိုက်တဲ့မှုန်ဝမ်းအရေးကြောက်လာပြတဲ့ညီမပါနော်အဲ့ဒီလိုပါခွေနော်ကျွန်တော်နေကိုတို့ကဘာလို့ပေးဘာလို့ပြန်ပြီးမရောမရလဲဖြစ်မှာဆိုလို့ကျွန်တော်ကခွေရဒီကြောက်တွေအပွင့်ထွက်တယ်ကိုတို့ကဝင်ကြီးကင်ပြီးမှကျွန်တော်ကဟိုလိုက်မတိုက်နိုင်ဘူးလေကျွန်တော်ပွဲစားပြန်ပေးတိုက်ရတာလေနော်အပွဲစားကလည်းကျွန်တော်ညီလည်းမဟုတ်ကျွန်တော်အဖေလည်းမဟုတ်ကျွန်တော်ညီလို့ကျွန်တော်ဖေလို့တော့မှဟိုဘယ်လိုပြောမလဲစိတ်မရှာရဘူးလေနော်စိတ်မရသူပျောက်တာတွေချတာတွေကျွန်တော်ပဲအာမခံတာဝန်ယူရပါလေနော်ဒါလေးပလားလေစနေတဲ့အတိလိုပါကျွန်တော်တခါတည်းကျွန်တော်ရဲ့စိတ်ကူးစိတ်တန်းကျွန်တော်ရဲ့ဟိုကျွန်တော်ဆိုတာပေါ့လက်ရှိတွားနေတဲ့လမ်းကြောင်းလေးတွေကျွန်တော်မိတ်ဆွေတွေကိုရှင်းပြနေတာပါနော်အခုတို့တမျိုးတွေတချို့ကျတော့ကျွန်တော်အခုလိုမျိုးရှင်းပြမှပဲကွင်းကွင်းကွက်ကွက်မြင်သွားတဲ့အခုတွေရှိတယ်တချို့ကျတော့တမျိုးတွေထင်နေကြရလေရှိရင်ရှိပဲကျွန်တော်တော့အကောင်းဆုံးဆောင်ရွက်ပေးနေပါတယ်နော်ကျွန်တော်လုပ်ပေးနိုင်တယ်များပေါ့ကျွန်တော်လုံမပေးနိုင်တာတများမလုပ်ပေးနိုင်တာတော့ဟိုတာဝန်မြည်ဦးပြကျွန်တော်တို့လေနော်ဟိုသူများကိုအပြန်အားကိုးပြီးတော့ပြန်ပြီးတော့လှုပ်ခိုင်းရမယ်ပြန်အားကိုးရမယ်အရာတော့
ဟိုကျွန်တော်တာဝန်မယူနိုင်ဘူးလေနော်ကျွန်တော်ကိုကိုကိုတော့တာဝန်ယူရဲတယ်ကျွန်တော်ကိုကိုကိုတော့ကိုတို့ဘာမှမဟုတ်တာဘာမှမလုပ်မိအောင်တာဝန်ယူရဲတယ်ဟိုသူများလက်ထဲရောက်သွားတဲ့ကိစ္စအရာသူများလက်ထဲကိုပေးတိုင်ရမယ်ဒီကြောက်တွေပါရကျော့ဟိုကျွန်တော်လည်းအဲ့လောက်ထီတော့မလုပ်ပေးနိုင်ဘူးဗောနော်ငွေတော့မလုပ်ပေးနိုင်ဘူးဗောဒီနေ့ဘယ်လောက်စီးမလဲ5တိောက်ကြိုက်တယ်5တိောက်တတိဟာတတိတတိဝဲဖြီတာစီးပါစီးပြီးကျွန်တော်ကြိုက်ရင်တက်မယ်လေကျွန်တော်ဆွဲဒီလေးလောက်ပါကွေးဝေးဆွဲဒီလေးလောက်ပါမလို့ဝေးပါသောက်တာသုံးသောက်တာကျွန်တော်ချင်းပြန်တော့ကျွန်တော်အားနာတာဟာဟောက်ပြီးတော့တတိယနတော့ကိုရတတိယနတော့ဦးလေးဦးလေးတတိယနတော့ဦးလေးဟယ်လိုမင်္ဂလာပါဟယ်လိုတမီးဘယ်လိုရလာထမင်းညလာဘိုးလာတတိယတတိယနတော့တတိယနတော့စီးမလားမစီးဘူးလားကျွန်တော်ခေါ်သွားလိုက်လေတတိယနတော့ပွဲကောက်ထပ်လို့ကျွန်တော်ခေါ်သွားလိုက်လိုက်ခက်မယ်ခဏလေးလိုက်လေးလိုက်လေးပြေးလာအောင်မယ်ခေါ်သွားမလားသမီးမကြွေးဘာမှမလုပ်နဲ့ညာပိုင်းနေဟိုဟာတိုက်လို့မေးမယ်ခန်းကြီးအိတ်တွေဝယ်ပြီးတော့တော့ပါစီးမယ်နော်โอเคဘာလဲရရတရားရရတာဒါကအခုမှစီးတာနော်ဘာလဲဘယ်လိုရရရနော်ဈေးကျွန်တော်ရနော်ဝယ်ပေးရမလားဒီမှာဈေးကျွန်တော်တော့မှစိတ်ပြက်နေပါတော့ဒီမှာokay okay ဆယ်တဲ့အောက်ကိုမရအောင်ပြောတာဘယ်နည်းစစ်ခဲ့တာအဲ့လိုပြောချင်တာမလားအဲဟုတ်ပြီဒါလေးရတယ်ဟိုဒီနေ့မစိုးပါဘူးနော်ဈေးဥပောက်တော့မယ်နော်နှုတ်ဆင်ကျွန်တော်ဈေးမပောက်ဘူးပြည်ဒါလေးရောင်းမယ်ညီမဖြည့်ပေးဒါလေးက6သိန်းနဲ့ညီမလေး1900ညီမလေးနော် okay ကြောက်ကောင်းလေးရှိလားပြလေညီမနော်ဟုတ်တယ်စနစ်ထိုးပြီဗျတော့ကြောက်တစ်တွေထပ်မကြည့်တော့ဒီဘွားကြောက်တွေပဲကြည့်တော့မယ်နော်ဒါလေးကျေးဇူးဒါလေးမရဘူးနော်ဒါလေးဘယ်တော့လဲဝင်ရမယ်ဝင်ရကိုကတော့တော်တော်ပြန်လို့လည်းပေါ့ဝင်မပောက်ဝင်မပောက်ဝင်မပောက်မလာလဲတော့ရမမီဦးပြကြောက်တားရောနော်နည်းနည်းဟောဖြစ်တာဟုတ်အတားရိုးလို့ကြောက်လေးကမဟုတ်လိုင်းတိုင်မကైလို့နော်အကြီးကောင်းကောင်းပေးပါတရားနဲ့လူရင်းမလို့ကြောက်စင်မပေးရတာမဟုတ်ဘူးလားကြောက်ကလိုင်းမကైလို့လိုင်းကైအကုန်ပေးတယ်နော်လိုင်းကైအကုန်ပေးတယ်ကျေတော့ဒီဘွားကပဲကြည့်ရမယ်เนาะဒီဘွားကပဲကြည့်ရမယ်เนาะကျောက်ကကျွန်တော်နေခင်းလိုက်ရှိတော့လေအချိန်ပြန်ယူရတယ်ကျွန်တော်နာတဏ္ဍာရီလောက်ကိုထမင်းစားချိန်လားတဲ့အပေါ့ပါသွားရတာဗောနော်ဒီနည်းနည်းမျက်စိအနာပေးရတယ်ဗောအဲ့ဒီလိုလေးလောက်ရတယ်ဗောနော်ဒါလေးကကျေးဇူးပါနိုင်မကိုက်လို့ပါညီမရေဒီတရားလေးပြီးသွားရင်မပြီးတော့ဘူးသွားလေတရားလေးပြီးသွားရင်နားမယ်ပြောထားတာဟုတ်ဟုတ်တယ်ကြည့်တော့မကြည့်တော့ဘူးဟုတ်မကြည့်ရအောင်စနစ်ထိုးရမှာထိုးသွားပြီညီမရေထိုးပါပြီထိုးသွားပြီချက်တာလေးနည်းနည်းလေးရောပါနော်မင်းအားလေးကောင်းလိုက်ဒါလေးချက်သိမ်းရထားတယ်ဒါလေးရောင်းပေးရောင်းမယ်ဟုတ်ဟုတ်ပြီပါ20ရောင်းပြအောင်ကြည့်မယ်လားကြည့်ပြီလားဈေးမကိုက်တာဟုတ်လားကြည့်ပြီလားဒါလေးချက်သိမ်းနဲ့ရတယ်ဟောကွေမနက်ကကိုတို့မြင်နေတိုင်းပဲနော်တွေ့လားကိုကြောက်လေးလာတယ်နော်လေးလာတယ်အခွန်လာတယ်ကျောက်ကတော့တိမ်ပိုင်းဆိုတာဖြစ်ဖြစ်ရှိမယ်တေချာတစ်ခုတော့ပြန်ရောင်းရင်ကောင်းကောင်းပြတ်မယ်ပြန်ရောင်းရင်ကောင်းကောင်းပြတ်မယ်အဲစီးချက်လှုပ်ချက်တွေကျန်တယ်ပုတ်ချက်တွေရှိရနော်အဲတို့ကကျွန်တော်တို့ကဟိုဖြစ်ရင်တော့ကျောက်သားမလွယ်ဘူးပေါ့နော်ဒါတိမ်ပိုင်းလည်းဖြစ်တာပေါ့နော်ကျွန်တော်ချက်သိန်းတန်မဟုတ်ဘူးတိမ်80တန်တော့မှဟိုဖြစ်ရင်အောင်မယ်ဆိုပြီးတော့ကျွန်တော်တို့အတက်ပြောလို့မရအောင်အဲတချို့ရာကျောက်ထောင်ကျောက်တွေတော့မှပြန်ရောင်းရတဲ့ကျောက်တွေရှိရနော်ကိုတို့ရဲ့ဒါလေးကတိမ်ကျောက်ဆိုတော့ဖြစ်မရဘူးဆိုတော့ဟိုရာကျောက်တွေဆိုရင်ထောင်ကျောက်တွေဆိုရင်ဖြစ်ရတာလားလို့မေးလိုက်မယ်တချို့ကဒါမဲ့ရာကျောက်ထောင်ကျောက်တွေလည်းတချို့ကပြန်ရောင်းမယ့်ရာကျောက်ထောင်ကျောက်တွေရှိရနော်မဖြတ်တင်တဲ့ရာကျောက်ထောင်ကျောက်တွေရှိတယ်ဗျာနော်အတိလားအတိလိုပါနော်ကျောက်ကတော့နှာနေပါလေရေရေမဆွတ်သေးဘူးတော့ဝင်နော်ရေဆွတ်လိုက်ဒီကပိုလာပါလေနော်ဒါလေးကမော်စီစာလုံးဆွတ်ကလေးရေလေးဆွတ်ကြည့်အောင်နော်ဒါလေးကလိုက်ထဲမှာရောင်းပေးမှာပါဝင်လူမှရမှာရောင်း20ရောင်းမြောက်ကိုပေးမယ်ဒီလိုမဆိုဝင်ယူဝင်ပြီးတော့ဝင်ယူနိုင်ပါလေနော်ဒါလေးကြိုက်တယ်ယူမယ်
ยอยู่มั้ยชิเต็งเนี่ย3ตาชิเต็ง3ตามายောက်20อ้ายเหมี่ยวกูไปมั้ยชิเต็ง3ตาเต็งเนี่ย3ตามายောက်20อ้ายเหมี่ยวกูไปมั้ยชิเต็ง3ตาอะเนี่ยตะเต็ง3ตาอึดเล้บากูนะตะเต็ง3ตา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 มา3ตามาโอ้มีมองๆดิอะนี่เนี่ยไปอ่ะกูนายดูตออันนี้กูงวยท้วงตอกกูชิซอเล่กูมองซองอ่ะกูยินยีชอบกูเวทท้องคงกูเวทท้องชิกูเวทท้องกูกูเวทท้องเสร็จกูเวทท้องสติกูซวยหาจีสนิทกูเวทท้องสต๊อกกูซวยหาจีสเล่กงเวทอสงากงเวทอสชะกงเวทอสะขงกงเวทอสะชิกงเวทอสะกูกงเวทอนัสเซกงเวทอยากงเวทอยากอะไรกูเองกูเทียนนัสเนี่ยเทียนนี่น่าจ่ายกูมองเขาน่าจ่ายเลยกูเบียร์กูเล็กยิ่งมาน่าจ่ายเลยကိုချိုနီမြမနောက်ကြတယ်ဘာမှမကြည့်ရဘူးကိုမမောင်မြင်းနောက်ကြပါတယ်ကိုစိုးရကြီးနောက်ကြတယ်ကိုသိန်းထုံးဦးနောက်ကြတယ်ကိုကိုမျိုးတန့်ခိုင်နောက်ကြတယ်ကိုမင်းထိုင်ဆန်နောက်ကြတယ်ကိုနိုင်သူနောက်ကြတယ်ဥက္ကာထုံးနောက်ကြတယ်ကိုနိုင်မိုးနောက်ကြပါတယ်ကိုစိုးစိုးနောက်ကြပါတယ်အာကာမင်းဦးနောက်ကြပါတယ်55 ဒိတ်55ဒိတ်55ဒိတ်ကိုချီချီနောက်ကြတယ်ကိုချီချီနောက်ကြတယ်ကိုခုံမင်းခုံမင်းနောက်ကြတယ်ကိုဆွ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 ကောင်နောက်ကြတယ်ကိုနိုင်မိုးနောက်ကြတယ်နောက်နေ့မှာပြန်ခဲ့ခုလက်ပြသွားလို့နေပါတယ်နော်ကိုချီချီနောက်ကြတယ်ကိုဘာလို့လဲကိုမောင်မင်းနောက်ကြတယ်ကိုဆာမဲဦးမတတာကိုတိစားမဲဦးမတတာကိုကြီးဘာလဲမလဲဘာလဲအမြဲတမ်းမနေစားအမြဲတမ်းမနေစားဆိုရင်ဟိုတက်တယ်နောက်ဆက်ပြေးလိုက်တာကိုစုံးပြေးစုံးပြေးလင်းနောက်ကြတယ်ကိုချိတ်ကိုကိုနောက်ကြတယ်အဲ့ကိုပြီးကိုပြီးနောက်ဆက်လိုက်ပါဟိုဝင်းမြတ်ဝင်းမြင့်ပြောနောက်ကြတယ်ကိုငွေထွက်ပါလိမ့်ပြားဟိုင်းပြောအဲ့တိတ်တရားပေးထားတယ်တဲ့ကွနော်ကျွန်တော်တို့မနေ့ကပကူးရေးဆိုင်ရန်တန်တယ်နော်နှင်းပန်းနဲ့ရွှေဝါမြောင်ရွှေဝါမြောင်မောစီသားလားဝေခါထွက်တာလားအကွာတော့ဝေခါပဲကျောက်သားကျောက်သားတော့သူကအတက်ဆန်းပေါ့အတက်ဆန်းအသားရှိရနော်ဖန်နာမန္တာလို့တချို့ကတော့ပြောကြပါနော်အမြင့်အတက်ဆန်းမြင့်လည်းပြောလို့ရပါနော်ရွှေဝါမြောင်ပေါ့သူကတွန်းထဲမှာနှင်းဆက်ကလေးနဲ့တိတ်တရားပေးထားရတယ်ပကူးတစ်ချက်စာပပါလေးပဲပကူးလည်းမထွက်ရသေးဘူးတော့ကိုအဲ့ကြောင့်ကျွန်တော်တို့မနေ့ကကွယ်မယ်တော့လေ25တိန်းပေးတာလို့ပြီးတော့ကျွန်တော်ရလိုက်တဲ့တိန်း160ပပူးဆိုအရန်တန်တိန်းတရာတော့မမီလို့ကိုပိတ်သွားပြီခါကြီးကဲကျွန်တော်ရမိတ်ဆွေညီကိုဝင်ရောက်ကြည့်ရှုတဲ့တော့ဒီနေ့ဘာဖြစ်ဖြစ်ပါအားလုံးအတွက်ကျွန်တော်တို့ကတလုံးလေးရလိုက်တယ်နော်7တိန်းနဲ့တလုံးလေးရလိုက်ပါနော်ဒါလေးကအနိုင်ချင်းပြီးစီးလိုက်တယ်ဗျာ15တိန်းနဲ့တကယ်တမ်းကတော့ကြောက်ကတိတ်ထမကောက်ပါဘူးနော်လက်ဖက်မှာပြန်ဆောင်အောင်နော်ဒီနေ့ကပိတ်ခံနေလေတိန်းလိုက်တာနော်တိန်းလိုက်တာဒါလေးကမနာကကြည်ပြီးသားလေးဗျပိတ်သွားပြီဗျလိုက်ပိတ်သွားပြီနော်ကဲအားလုံးသားမိတ်ဆွေညီကိုပါပိုက်ပိုင်ပါကွကျွန်တော်တို့ကဒီနားထိုင်လို့ရှင်မရအောင်ကျွန်တော်ဒီနားထိုင်နေဆိုရင်သူကဒီနားထိုင်နေဆိုရင်ဇွတ်တွေသူတို့ကလာတာဗောနော်အဲ့တော့ကျွန်တော်တို့ကနားဖို့လိုရနော်โอเคပိုက်အားလုံးသားမိတ်ဆွေညီကိုပါခုနှစ်ရတာတမီအားလုံးစိတ်ချမ်းသာကိုယ်ချမ်းသာခြင်းနဲ့ပြည့်စုံရစီဝါလက်လာပါလေအောင်မြင်တိုးတက်ပြီးတော့ကြောက်ဝိုင်းနာရှင်နေလဲကြောက်လောကမှာကိုတို့ဟိုနေရာကဏ္ဍတိတိမှာတကယ်ကျွမ်းကျင်ချင်ချင်နဲ့တက်မြောက်တဲ့အောင်မြင်တဲ့ကြောက်သမားတွေဖြစ်ပါသေးဗျ။ဒီကျွန်တော်အောင်ကြောက်ရဖို့တဲ့ကြောက်အောင်ဘုရားအဓိကတော့ကိုကြောက်